တဲ့အချိန်ကိုအဲ့ဒီလိုရှူတောင်းကနေကြည့်သူကအချိန်တွေကတစ်စက္ကန့်လေးကစာသူကတန်ဖိုးကတော့ကြီးတယ်အဲ့ဒီလိုတစ်စက္ကန့်လေးကစာတန်ဖိုးကြီးရတယ်ချားတယ်ဒါတိမ်မင်းတာလည်းဘယ်အချိန်ကိုခေါ်မလဲကမသိဆိုတော့ယောဂီတို့ဒါနောင်တရရတာမျိုးမရှိအောင်ဒါကိုယ့်ဘက်ကတော့အတန်နိုင်ဆုံးနောင်တရတာမျိုးမရှိအောင်ဖြည့်ကျင့်ထားရမယ်တရားရဲ့ဉာဏ်တက်ခြင်းမတက်ခြင်းဘယ်ဆင့်ဘလို့ဆိုတာကတော့ဒါဒီကကိုကကိုယူခြင်းတိုင်းယူလို့ရတဲ့အရာတော့မဟုတ်ဘူးယောဂီတို့ဒါကိုပဲကို့အလုပ်ကိုလုပ်ပြီးရှုနေရင်းနဲ့မှဉာဏ်ကပွင့်ကျင်တဲ့အချိန်ပွင့်တာကိုဓာလီပါလဲစစကြည့်တုံးကကြည့်နေတာပဲနောက်လဲကြည့်နေတာဒါပေမဲ့သဘောပေါက်စရာရှိတဲ့အချိန်လေးမှာသူ့ဟာသူပွင့်သွားတာဒီနေ့ဒီအချိန်ဒီလိုရှုလိုက်လို့ဒီဉာဏ်ပွင့်ပါမယ်လို့လဲယောဂီတို့ကြိုမသိဘူးဒါလေးသဘောဒီလိုပေါက်သွားပါမယ်လို့လဲယောဂီတို့ကြိုမသိဘူးသူကကြိုမသိပဲနဲ့မထင်မှတ်တဲ့ချိန်မှာအဲ့ဒီလိုဉာဏ်အသီးကလေးတွေဖြည်းဖြည်းချင်းဒါတက်တက်လာတယ်တက်လာနိုင်တယ်ဆိုတော့ကိုယ့်ရဲ့အလုပ်ကတော့အိန္ဒြေတွေကိုဒါဖြည့်ချင်းရမယ်အလုပ်ပဲရှိနီလန်းမှန်ရမယ်တမာတိကိုလည်းရှိသင့်တဲ့တမာတိရှိသင့်တဲ့တမာတိဆိုတာဘယ်လိုလဲလို့ပြောရင်စိတ်ကလေးကစိတ်ကလေးဒီပူပန်သောကရောက်နေတာဒီတန်တရာဝီစီကိစ္စဖြစ်နေတာဒီအတွေးဒီနေပဲမျောပြီးတော့ဘယ်လိုမျိုးလွင့်နေတာဒီသောဘဒေါသအတွေးဒီနှိပ်စက်တာဒါတွေမဟုတ်တော့ပဲနေစိတ်ကဒီအငြိအကြေးလေးတွေကွာပြီးတော့အေးအေးချမ်းချမ်းလေးရှိတဲ့အနေထားတော့ဆိုရင်ဒါယောဂီတို့ဝိပဿနာရှုလို့အဆင်ပြေပါတယ်အဲဒီလိုတမာဒီလေးကောင်းအောင်တမာဒီလေးရအောင်ကိုယ့်အလုပ်ကတော့ဒါဒီချိန်မှာအစားအသောက်ကြောင့်ကိုကဌိနမိတ်တနှိမ့်ဆက်နှိမ့်ဆက်တယ်ဆိုရင်ကိုကအစားကိုဘယ်လိုလျှော့မလဲ။ဒါမျိုးလေးတွေချိန်ဆပြီးတော့ယောဂီတို့ကတော့အိန္ဒြေပိုင်းဆိုင်ရာဘုံ၅ပါးလို့ပြောလဲရတယ်။တတိတမာတိတတဝရိယတတိတမာတိပညာဒီအိန္ဒြေ၅ပါးကိုတော့ယောဂီတို့ဒါဖြည့်လို့ရတဲ့ဘက်ကနေဖြည့်နေရမယ်။သူအိန္ဒြေဒါညှင့်ချက်တဲ့သူ့ level လိုက်ဉာဏ်ဒီပွင့်လာသဘောပေါက်လာခြင်းကတော့ကိုယ့်ရဲ့လောက်ကတော့ဒါအရှုခံတစ်ခုကိုတေးချာတွေးခေါ်သုံးသပ်အဲ့ဒီလိုတွေးခေါ်သုံးသပ်ရမယ့်အလုပ်တော့ရှိတယ်။လုံးဝဒါလေးသဘောပေါက်ပြီဒါလေးတော့နားလည်ပြီဒါလေးတော့ဉာဏ်တွေ့ပြီဒါဒီကတော့ဓမ္မကတာမြင်ယောဂီတို့ကိုစောင့်သွားလိမ့်မယ်။ဟိုကိုကအတင်းကြီးလိုချင်လို့မျောနေရင်လည်းသူကမလာဘူး။မှန်တော့အဲ့ဒီဉာဏ်ကပွင့်ခြင်းချင်းပွင့်ခြင်းချင်းသဘောပေါက်နိုးနိုးနဲ့အဲ့ဒီအယံမျောတဲ့လောဘကပိတ်လိုက်တယ်အဲအဲ့ဒီလိုပိတ်เสียရတယ်မလို့ဘူးသူကဘာကြောင့်လဲဆိုတော့ဒီတရားကိုပဲအာလုံးရှုနေကြတာအဲဒါတွေရှုပြီးအဲအသိဉာဏ်လေးတွေတက်တက်လာတာဆိုတော့သူတို့လည်းရတယ်ကိုယ်လည်းဒါမှန်အောင်ရှုရင်ရမှာပဲလို့ရမှာပဲဒါပေါ်မှာတန်တရားစိတ်ချเสียရမလို့ဘူးယုံမတန်တရားဖြစ်เสียမရှိဘူးလာလိမ့်မယ်ဘတော့လာမလဲလေခရင်မဆိုင်နဲ့ဘလို့လာမလဲလေခရင်မဆိုင်နဲ့ဒါကြောင့်ဟိုနေ့ကပြောသလိုအာယောဂီတို့ကိုမြင်ကြားနှံစားရှိတဲ့အချိန်မှာယုတ်ကဘလို့နံကဘလို့ဘလို့အနိစ္စလေဒုက္ခဆိုတာဘလို့ဒုက္ခလေတန်းလက်မခံတဲ့အုံသေးချာကြည့်ကြည့်အနတ္တငါမဟုတ်ဘူးဘလို့အနတ္တလေဒါလေးကိုဒါသဘောပေါက်အောင်ကိုယ့်အလုပ်ကသေချာလေးသာကြည့်သေချာလေးကြည့်ဉာဏ်ကတက်လာတာဒီသူ့အလုပ်ပဲကိုယ့်အလုပ်ကတော့ရှုစရာရှိတာရှုတာလေဆိုတော့အဲ့ဒီလိုဒါယောဂီတို့ရှုစရာရှိတာရှုတဲ့အခါမှာဒါတမာတိဆိုကြဆိုယောဂီတို့ကတမထနဲ့အာနာပါနာပဲဖြစ်ဖြစ်တမာတိထူထောင်ပြီဆိုရင်အဲသူကဘာခက်ခဲရှိပြန်လဲဆိုတော့တကယ်တော့တမထကကမ္မထမ်း40ရှိတယ်ကမ္မထမ်း40ရှိတော့ညာကိုကအာနာပါနာတစ်ခုကိုပဲမဲပြီးရှိတာလူတိုင်းကလည်းအာနာပါနာတစ်ခုပဲတမထလို့ထင်တော့အဲ့ဒီမှာအာနာပါနာကိုရှိပဲမဲရှိပြီးတော့အာနာပါနာနဲ့ဒါမကိုက်တဲ့ယောဂီတွေလည်းအများကြီးရှိတယ်ဦးဇင်းတို့ဆိုမကြိုက်ဘူးအာနာပါနာနဲ့စပြီးအရင်တော့လုပ်နေတာတော်တော်နဲ့မရဘူးကိုကမကြိုက်ဘူးလीဆိုတော့ကိုမကြိုက်တဲ့ကမ္မထံကြီးပဲပေပြီးတော့လည်းလုပ်ဖို့မလိုပါဘူးမှန်မှန်တော့ယောဂီတို့ဒါဖះရှင်ရဲ့ဂုံတော်ဒီကိုပွားနေရင်ဒါဒီဗုဒ္ဓနုသက်ကြီးကမ္မထံအကုသို့အတွေးဒီဝင်မဲ့အစားယောဂီတို့ကဖះရှင်ရဲ့ဂုံတော်ပေါ်မှာကြည်ညိုတရားစိတ်အဲ့ဒီပေါ်မှာဖြစ်တဲ့ပီတိ
ဒါလေးတွေနဲ့တမာတိဖြစ်သွားတယ်အဲ့ဒါဗုဒ္ဓံတတိကမ္မဋ္ဌာန်းပွားမယ်ဆိုရင်လည်းတမာတိဖြစ်တယ်ဒါမှမဟုတ်ယောဂီတို့ကဒါမေတ္တာကမ္မဋ္ဌာန်းနဲ့အာလုံးသောပုဂ္ဂိုလ်တ attva တွေကိုဒါကိုယ့်ရဲ့မိသားစုဝင်ကဲ့သို့ဒါမှမဟုတ်လည်းကိုယ့်ရဲ့တဦးစီးသောသားကဲ့သို့အာလုံးကိုယ့်ရဲ့ဒါအရင်းချာပမာသဘောထားပြီးတော့ပွားများတယ်မေတ္တာချက်ကလေးတွေပွားများတယ်ဖြန့်ဝေတယ်ဆိုရင်လည်းအဲ့ဒီကနေစိတ်ကြည်နူးလာတယ်ပီတိလေးတွေဖြစ်လာပြီးတော့အေးချမ်းလာတယ်တမာတိဖြစ်လာတယ်ဆိုတော့ဗုဒ္ဓံနုတ္တိကမ္မထံဤဘာတွေလုပ်လဲရတယ်မေတ္တာကမ္မထံလုပ်လဲရတယ်ဒီခန္ဓာကိုယ်ကြီးရဲ့မတင့်တယ်မှုဒါယွန်ရှာဆက်စုပ်ဖွဲ့ကောင်းမှုအဲ့ဒါတွေကိုပွားများပြီးဒါအတုပဘာဝနာနဲ့တမာတိကိုတင်လဲရတယ်တေခြင်းတရားကိုဆင်ခြင်ပြီးမရဏနုတ္တိဘွားလဲရတာပဲဆိုတော့ဆိုလိုတာကတမထလုပ်တယ်တမထလုပ်တယ်ဒါဒီလာတဲ့ယောဂီတွေအနေနဲ့ကတမထဒီဟာဘာလို့လုပ်တာလဲတမာတိရချင်လို့ဘာတမာတိလဲဝိပဿနာရှုဖို့ဝိပဿနာရှုဖို့စိတ်ကလေးအေးချမ်းပြီးငြိမ်သွားအောင်လုပ်တာဆိုတော့ကမ္မထံတစ်ခုတည်းကိုပေပြီးအတင်းလုပ်ပြီးကြာနေမှာထက်စာရင်အကယ်၍ကိုကအာနာပါနနဲ့သိပ်ပြီးတော့မကြိုက်ဘူးအောင်မြင်မှုသိပ်မရဘူးထင်ရင်လေအဲဂုံတော်ပွားတာတို့မေတ္တာပို့တာတို့ဒါလေးတွေ ਨੇ ပြောင်းပြီးစမ်းသိရင်စမ်းရတယ်စမ်းလိုက်လို့တမာတိတက်လာပြီဆိုရင်ဒါယောဂီတို့စိတ်အေးချမ်းမှုမြင်မြင်ရတယ်ဟောအချိန်သိပ်မကုန်တော့ဘူးပေါ့ဒါတမထဘက်မှာလည်းအဲ့ဒီလိုကိုကိုကိုဒါညှိချရတယ်တရားကဟိုဘယ်လိုဆိုမခေါ်မလဲကိုကိုကိုမြင့်တင်တဲ့အလုပ်ဖြစ်တဲ့အခါကျတော့ဒီကိုဟာကိုပဲဆင်ခြင်နေရတာပဲတမထလို့လေဒါကိုဟာကိုပဲဒါဆင်ခြင်နေရတာပဲတမထလို့တဲ့အခါဟိုတင်ထားတဲ့အတိုင်းတော့လုံလိုက်တယ်ဒါပေမဲ့တိတ်အဆင်မပြေဘူးဒါဘယ်လိုဖြစ်လို့ငါအဆင်မပြေတာပါလဲကိုဟာကိုပဲဒါဆင်ခြင်ပြီးကြည်နေတာပဲအဘလုံးမအစင်မပြေဘူးဆိုဒီကမ္မထမ်းလေးပြောင်းကြည့်သင့်သလားဆိုပြောင်းကြည့်လိုက်တော့အော်ဒီဟာလေးနဲ့တော့ငါနဲ့အစင်ပြေတယ်ဆိုအဲဒီလိုကမ္မထမ်းလေးကိုလက်ကင်ပြီးတော့ဒါတမာတိကိုပွားရမယ်တတိကြတော့ဟိုတတိကြတော့ယောဂီတို့ပြောရရင်ဒီအမြဲတမ်းတော့ဟိုယုတ်တည်နံဒီတဘာဝဒီစိတ်လေအမူရာဓာဒီဝိပဿနာရှုွက်ကြီးကြီးပဲတဏီကုံရှုခြင်းမှရှုခြင်းမှဆိုတော့ဒီလိုတတိလေးအားကောင်းဖို့ဆိုရင်တော့ခြေလက်အင်္ဂါလှုပ်ရှားမှုတစ်ခုခုကိုတဏီကုံရသမျှတတိလေးထားထားကြည့်ရအကျင့်လုပ်လို့ရတယ်။ဥပမာယောဂီတို့လမ်းလျှောက်တိုင်းခြေထောက်လှုပ်တိုင်းတတိလေးထားကြည့်တာ။အဒီခြေထောက်လှုပ်တဲ့အခါမှာစိတ်စိတ်တစားဝါရောအဲ့ဒါမျိုးတွေရှုလဲရတယ်။ရှုရင်တော့ဝိပဿနာဖြစ်မယ်။ဒါမရှုဘဲဒီတိုင်းတတိပဲလိုက်ထားနေတယ်ရတယ်။အ ਨੇ ဆုံးတော့တတိတိုးလာတယ်တတိကိုလေဒါယောဂီတို့အဲ့ဒီလိုနေမြင့်ပေးရတယ်တတိတတ်တတ်ပေါ့အဲ့အဲ့လိုနောက်ပိုင်းကျဘလို့ဖြစ်လာလဲဆိုတော့ယောဂီတို့ဟိုလမ်းနေပါလိရှောင်းရင်လည်းကိုတတ်တတ်ကြီးတတိထားတာတော့မဟုတ်ပေမဲ့အဲ့ဒီလိုတတိကအရင်ထက်စာရင်တော့ဒါရှိနေတယ်ဟိုတတိလက်လွတ်အရင်လောက်မဖြစ်တော့ဘူးဒါတတိတတ်တိန်ဂရီပေါ့တတ်တိန်ဂရီဒီတတိဆိုတဲ့အင်္ဂရီအရင်ထက်ရင်းကျက်လာတာပဲပေါ့အဲဒီလိုတမာရီကိုလည်းကိုနဲ့ကြိုက်တဲ့ကမ္မထမ်းလေးတွေရွေးချယ်ပြီးတော့ဒါပွားများတဲ့စိတ်ကလေးအေးချမ်းအောင်ပြီးလို့ရှိရင်တတိကိုလည်းဒါအမြဲတမ်းအရာရာကိုတတိနဲ့လှုပ်တတ်တဲ့အလေးထားလေးနည်းနည်းလှုပ်ကြည့်တဲ့အဲ့ဒါတတိတမာရီတွေတက်လာတယ်အဲ့ဒီလိုတက်ဖို့ရလဲပဲဟိုသူကတထာဝရိယကရှိအောင်မှအာတရာဝရိယကြပါလို့ရမလဲဆိုတာဥစဉ်ဟိုရှေ့ရက်ကတော့ပြောလိုက်တယ်။ယောဂီတို့တရားလေးတွေနာရမယ်။သိခြင်းတရားလေးတွေကိုဒါအချိန်မရွေးဖြစ်နိုင်ရင်ငါ့မှာအချိန်ကြီးမရှိဘူး။လုံမှာဖြစ်မယ်ဒီလိုတရားတက်လာအောင်ဝရိယတက်လာအောင်ဆင်ခြင်ပေးရတယ်။တန်ဝေကရအောင်ပေါ့။တန်ဝေကတရားလေးတွေနာပေးရတယ်။အဲ့ဒီလိုအာတရာဝရိယတတိတမာတိဒါလေးတွေကောင်းနေပြီးတော့ယုံနဲ့နှစ်ပါးခန္ဓာ၅ပါးကိုယောဂီတို့ဟုတ်တိုင်းမှန်စွာတမ္မာဒိဋ္ဌိတမ္မာသင်္ကပ္ပဟုတ်တိုင်းမှန်စွာမြင်နေသုံးသက်တည်းဒီလောက်ကလေးလှုပ်လှုပ်သွားရင်တော့ဒါပညာရဲ့ဒီအင်ဒြေအနုယင်နုယာမှာညင့်ညင့်လာပါပဲဒါဆိုအင်ဒြေ၅ပါးပြိုင်တူတာညင့်လိုက်တာပေါ့အဲ့ဒီလိုလေးညင့်သွားရတယ်သူကအတင်းကြီးတော့မဟုတ်ဘူးအတင်းကြီးတစ်ခုတည်းကိုပဲမဲပြီးလှုပ်ရတာလည်းမဟုတ်ဘူးတဦးတယောက်ရဲ့ပြောလိုက်တဲ့စကားထက်အဲ့ဒီစကားကြီးကိုပဲယောဂီကိုသွားဆုပ်ကင်ထားဖို့မဟုတ်ဘူး
ဦးဇင်းတို့ကအာနာပါနာကိုပေးတယ်ဆိုပါစို့ဟာဟိုဦးဇင်းကအာနာပါနာပေးထားတာငါအာနာပါနာကတခါဟာမလုပ်ရဘူးအဲ့ဒီလိုချက်ကင်မျိုးမရှိဘူးတရားမှာအာနာပါနာဦးဇင်းတို့ပေးတယ်ဆိုရင်တောင်ဒါကကမ္မထံ40တဲကရွေးချယ်မှုတစ်ခုအနေနဲ့ပေးတာကိုကအာနာပါနာမကိုက်လို့တခြားဟာလှုပ်ရှင်တယ်အတူတူပဲအာကိုရဲ့ဒါဆိုလို့ရင်းသည်တမာတိဖြစ်ဖို့ပဲအဲ့ဒါကိုနဲ့ကိုက်တဲ့ကမ္မထံလေးတွေလေ့လာပြီးတော့လည်းပွားလို့ရတယ်နောက်တစ်ခုဒါရှုခွက်ပိုင်းရှုခွက်ပိုင်းမှာတော့ဒါနေတိုင်းပဲဒါတွေပဲတတိပေးနေတာပါပဲကတ်လွဲတတ်တဲ့အရာလေးတွေဘလို့မငင်းရဘူးဘလို့ကြည်ရမယ်ဒါတွေပဲပြောနေတာဆိုတော့ဟိုရှုတဲ့စိတ်အရှုဉဏ်ယောဂီတို့ဒီမြင်တဲ့အခါခန္ဓာ၅ပါးပေါ်တယ်ရုပ်တည်နဲ့ဓာတ်ဤပေါ်တယ်ကြားတဲ့အခါရုပ်တည်နဲ့ဓာတ်ဤပေါ်တယ်ဓာတ်ဤပေါ်တာကငါမဟုတ်ဘူးလို့ယောဂီတို့သိချာသိအောင်ကြည့်တယ်ရှုတဲ့နောက်စိတ်အရှုဉဏ်အနေနဲ့လည်းငါမဖြစ်ရဘူးအဲ့ဒါလေးကိုဒါအများများသတိထားသူကလည်းအလေးအကျင့်လေးလုပ်ပေးရတယ်တတိကလေးထားပြီးတော့ဟောမဟုတ်လို့ရှိရင်ဘာတွေလုံးမိတတ်လဲဆိုတော့ကိုကဟိုကိုဖြစ်ရှင်တယ်လို့အတင်းလုံးယူမိသွားတယ်ရှုတဲ့အခါမှာရွှေဥမင်စီကတော့ကြီးရဲ့တရားထဲမှာလာမသိဘူးပါတာစိုက်မရှုနဲ့ထိမ့်မရှုနဲ့ချုပ်မရှုနဲ့ဟောဖြစ်အောင်လဲလှုပ်ဖို့မလိုဘူးပြတ်အောင်လဲလှုပ်ဖို့မလိုဘူးတိပေးတိရမယ်သဘောပေါက်ရမယ်ဒီလိုပြောတာဆိုတော့အရှုခံဒီကိုလဲယောဂီတို့အရှုခံဒီကိုရှုနေတဲ့ဒီအရှုဉဏ်ဒီအတ္တမပါဘူးဒါကြီးဒီလဲကိုမဟုတ်ဘူးသင်္ခါရတရားတွေကိုသင်္ခါရတရားတွေကပြန်ရှုနေခြင်းပဲ။ဟိုယုံနံယုံနံပြောရရင်အတူတူပဲ။ဟိုလှုပ်ဆောင်ချက်နဲ့ဌာနဓာတိတာကွဲမယ်ယုံနံယုံနံပဲ။ဟိုယောဂီတို့ဟိုနေ့ကမိဖြီထဲမှာဆိုရင်ဒါတွေးတဲ့ဟာနဲ့တွေးတာကိုသိတဲ့စိတ်တွေးတဲ့စိတ်ဒီလေဒါနံခန္ဓာ၄ပါးပါပဲ။တွေးတာကိုပြန်သိတာဒီလေနံခန္ဓာ၄ပါးပါပဲ။ကိုမကြိုက်တဲ့အကြောင်းတွေတွေးနေတယ်ဆိုလို့ရှိရင်ဒါတွေးတဲ့စိတ်ကဟိုဝေဒနာဥစည်းတဲ့နံခန္ဓာ၄ပါးဖြစ်နေမှာပေါ့ဒါနောက်ကပညာနဲ့လုံနေတယ်ဆိုတာကသင်္ခါရဥစည်းတဲ့နံခန္ဓာ၄ပါးဖြစ်နေမှာပေါ့အရှုဉဏ်ကတော့ဆိုတော့ဥစည်းဥဆောင်လုပ်တဲ့စေတသိက်တွေတော့ကွာကောင်းကွာမယ်ကွာနေလိမ့်မယ်သို့တော်လည်းအရှုဉဏ်ရှုခံဒီလိုတွေခွဲပြောနေတော့ညာအလုံးကတော့ခန္ဓာ၅ပါးပဲခန္ဓာ၅ပါးကိုခန္ဓာ၅ပါးကပြန်ရှုတာပဲဆိုတော့အရှုခံရဲ့ခန္ဓာ၅ပါးကိုကြည်လိုက်တဲ့ယောဂီတို့ငါဆိုတာကအစကတည်းကမရှိပါလား။ဟောအရှုဉဏ်ဆိုတဲ့ခန္ဓာ၅ပါးကိုနောက်ကတစိမ့်နဲ့ပြန်ကြည့်လေပြန်သုံးသပ်ကြည့်လေ။အော်ဒါဒီလေ။ငါမဟုတ်ပါလား။အဲ့ဒီလိုသိလာရမှာ။ဟောယုံနဲ့နှစ်ပါးခန္ဓာ၅ပါးငါမဟုတ်ကြောင်းငါကထိုင်ရှုတယ်မဖြစ်ရဘူး။ငါမဟုတ်တဲ့ဟာကိုပဲငါမဟုတ်တဲ့ယုံနဲ့ကပဲရှုတာ။အိနာလေးကတိလေးလွဲနေတော့ယောဂီတို့မှာအော်ငါဘာကြံလဲဘာကြံလဲဒီလိုဖြစ်မှာပေါ့ဘယ်နာကန့်နေလဲအရှုဉဏ်လေးကပါအဲ့ဒီလိုငါမဟုတ်ဘူးအတ္တမဟုတ်ဘူးရှုလာတဲ့အခါတမာတိဒီအတိုင်းမှာနေနေတယ်လေဘာကြောင့်နေလဲအကြောင်းရှိတယ်အရှုဉဏ်ကဌိနမိဒ္ဓတွေကြီးဆိုးပြီးတော့တိတ်မကြည်မလင်ဖြစ်နေတယ်ဒါဘာကြောင့်လဲသူ့လဲအကြောင်းအကျိုးပဲယောဂီတို့စားတာများသွားတယ်လေဖြစ်ရှင်ဖြစ်မယ်ရာသီဥတုကြောင့်လေဖြစ်ရှင်ဖြစ်မယ်ဒါမို့တခြားအကြောင်းတစ်ခုခုကြောင့်လည်းဖြစ်ရှင်ဖြစ်မယ်။အရှုခံအကြောင်းအကျိုးလိုပဲသူလည်းအရှုဉဏ်ဒီလည်းအကြောင်းအကျိုးပဲ။အမျိုးမျိုးပေါ့။ဒါပေမဲ့အဓိကတော့ကိုယ်မဟုတ်ဘူး။အရှုဉဏ်ဆိုတာကတော့ဒါရှုမယ်မှတ်မယ်ဆိုတဲ့စိတ်ချောင်းဖြစ်လာတာပေါ့။တတိတိဉဏ်ဒီတော့ပါတယ်။အဲ့ဒီတတိအားဒီတခါတလေဘာဖြစ်လဲဆိုရင်ကိုယ့်ကိုယ်ကိုတမာတိမကောင်းလို့မကျေနပ်တာ။ဟာအရင်တထိုင်တုန်းကငါတမာတိကောင်းသေးတယ်။ဒီတထိုင်ဘာလို့ဒီလောက်မကောင်းတာလဲမကြိတ်မကြေနဲ့ဖြစ်တာအရှုဉဏ်မှာငါသွားကန့်တယ်ငါရဲ့အရှုဉဏ်ရင်ထင်တော့ငါအရင်တော့မရဘူးဆိုပြီးဒါကိုမကြေမနဲ့ဖြစ်တာဆိုတော့ဒီတမာတိကောင်းခြင်းမကောင်းခြင်းတမာတိသည်စေတသိက်ပဲစေတသိက်ပဲစေတသိက်ဖြစ်တဲ့အတွက်ဒါဒီနံစင်းဝင်တော့ငါမဟုတ်ဘူးလीကောင်းခြင်းကောင်းမယ်ဆိုခြင်းဆိုမယ်တတ်ခြင်းတတ်မယ်ဒါကိုမဟုတ်ဘူးကိုယ့်ရဲ့တမာတိငါဤတမာတိမဟုတ်ဘူးအတ္တတမာတိမဟုတ်ဘူးဒါဒီလည်းပဲအနတ္တတမာတိပဲဒါကြောင့်ယောဂီတို့ဒီစကားတခွန်းပေါ့အနိစ္စပါလို့ပြောလိုက်တဲ့စကားတခွန်းဒီဒါသစ္စာဥစဉ်ပြောတယ်အားလုံးကိုယဉ်ညွန်းတယ်တစ်ခုမှချန်ထားတာမဟုတ်ဘူး
ဒီရုပ်စိတ်စိတ်တသိရုပ်နာခန္ဓာ၅ပါးအာလုံကိုညီညွတ်တယ်ဒုက္ခလို့ပြောတဲ့နေရာမှာလဲရုပ်နာအာလုံကိုညီညွတ်တယ်အနတ္တလို့ပြောတဲ့အခါမှာလဲရုပ်နာအာလုံကိုညီညွတ်တယ်ကိုယ်ပဲကွက်ဖြစ်ပြီးဟိုဟာသူများကမဖြစ်တာလဲဒါမျိုးလည်းမရှိဘူးအရှုခံရုပ်နာကြီးပဲအနတ္တဖြစ်ပြီးအရှုဉာဏ်ကြီးကရောအတ္တလားဒီလိုလည်းမရှိဘူးအာလုံသောရုပ်နာဓမ္မသင်္ခါရအာလုံသည်အနိစ္စဒုက္ခအနတ္တဖြစ်တဲ့အတွက်ယောဂီတို့သူကစိတ်ကဘာဖြစ်လဲဆိုဈေးစစ်တာတဏှာကဝင်လိန်တော့သူကဈေးစစ်မိတာဒါလေးတော့ငါလိုလိုပေါ့ဒါဟိုဟာငါမဟုတ်ဘူးဆိုသူကပြန်ရင်းမရရင်ဟုတ်ပြီဒါမင်းလှုပ်ရှင်တာလှုပ်တော့ဒါတော့ငါပဲအဲ့သူကအဲ့လိုသည်ဒီအဝိဇ္ဇာပေါ့အဝိဇ္ဇာလှဲ့တော့ဟိုနာဈေးစစ်ဒီနာဈေးစစ်အဲ့ဒီလိုဖြစ်တာဆိုတော့အဲ့ဒီလိုဖြစ်ခြင်းဒီယောဂီအပြစ်လားလို့ပြောလို့ရှိရင်မဟုတ်ပါဘူးယောဂီအပြစ်မဟုတ်ပါဘူးအဝိဇ္ဇာဝင်ပြီးလိန်တာပါယောဂီကလိန်တာမဟုတ်ဘူးအဝိဇ္ဇာကလိန်တာအဝိဇ္ဇာကလိန်တာဖြစ်တဲ့အတွက်အဲ့ဒီအဝိဇ္ဇာမဝင်နိုင်အောင်ယောဂီတို့သူ့ကိုဖြိုခွင်းဖို့ဉာဏ်ဉီးဖြစ်အောင်ဒါတတိထားထားပေးရမိသူတဦးတယောက်ရဲ့အပြစ်မှမဟုတ်ဘူးဆိုတော့တယောက်ယောက်ကသာဒါအပြစ်သားသူ့ကြောင့်ယောဂီတို့ဒုက္ခရောက်ပါတယ်ဆိုသူ့ကိုဝိုင်းမုန်းမယ်သူ့ဝိုင်းပြီးဒါအပြစ်တင်မယ်ဒီလိုရှိပါလေအခုတော့ယောဂီတို့ကဘသူကိုမှလည်းအပြစ်တင်မမဟုတ်ဘူးငါဒီလိုပါလားလို့ကိုကိုကိုကြီးအပြစ်တင်ဒီလိုလည်းမဟုတ်ဘူးငါလည်းမဟုတ်တယ်လို့ဒါသူတပားလည်းမဟုတ်ဘူးဘသူရဲ့အပြစ်လဲလို့ပြောလို့ရှိရင်အဝိဇ္ဇာတဏ္ဍဒီကောင်နေရင်အပြစ်ဒီလိုအကြောင်းကြီးကံဆိုတဲ့ဒီအကြောင်းကြီးကြောင့်အကျိုးခံတာကြီးရလာတယ်ကိလေသာဟုတ်ကမ္မဝတ်တွေလှုပ်လိုက်လို့အခုဝိပါကဝတ်ဆိုတဲ့ခန္ဓာကြီးရလာတယ်အဲ့ဒီဝတ်သုံးပါးလေးနေတာကြီးဒီပဲနေအပြစ်ကြီးအဲ့ဒီလိုဖြစ်တာဆိုတော့ဒီခန္ဓာကိုယ်ကြီးကိုယောဂီတို့ရှုရင်းမှတ်ရင်းနဲ့သူ့ရဲ့ဒီခန္ဓာကိုယ်ကြီးရဲ့ယုတ်နံခန္ဓာရဲ့အပြစ်အနာအစာတွေပုံမထင်ရှားလာမယ်ထင်ရှားလာတဲ့အခါကျတော့အိစ္ဆဒုက္ခအနတ္တဒီဟာတွေပိုရှင်းလာတာပိုတွေ့လာတာကတ်တွေ့ခြင်းစရာမဟုတ်ဘူးဩဒါကြီးဟာချစ်ခင်နှစ်သက်စရာကြီးမဟုတ်ဘူးငါလို့ထင်တော်ညာထင်ခဲ့တာသာရှိတယ်တကယ်ငါဟောမဟုတ်ဘူးကိုဘာမှမတတ်နိုင်ဘူးပြုပြင်ခွင့်မရှိဘူးရတော့ရထားတယ်အဲဒီလိုဖြစ်နေတဲ့အတွက်ဘာဖြစ်လဲဆိုတော့ဒီယုံဉာဏ်ကြီးကိုညှိငွေ့လာပြီးတော့ယုံဉာဏ်ကလွတ်ချင်လာတယ်သို့တော်လည်းယောဂီကိုစဉ်းစားကြည့်ယုံဉာဏ်ကလွတ်ချင်တာမှန်တယ်အခုရတဲ့ယုံဉာဏ်ကြီးကနေယောဂီတို့လွတ်လို့မရဘူးယဟန္တာပုဂ္ဂိုလ်ကြီးတောင်မှပြိဋိဘံမဆံမချင်းဒါရှိနေပြီတဲ့ခန္ဓာကအစဉ်ခန္ဓာအစဉ်ယုတ်နံအစဉ်ဆက်ပြီးသွားရသည်ဘာကြောင့်လဲလို့မေးရင်ဒါကြီးဒီအကျိုးခန္ဓာကြီးဖြစ်လို့အရင်ကလောက်ခဲ့တဲ့ကံဒီကြောင့်ဒီခန္ဓာကိုယ်ကြီးရလာပြီးရင်တော့ဒါကြီးကတော့ယောဂီတို့ဘာမှမတတ်နိုင်ဘူးဆိုရင်ယောဂီတို့တတ်နိုင်တာဒီနောက်ဒါမျိုးခန္ဓာထပ်မရအောင်အကြောင်းကိုတတ်ရတယ်အဓိကကတော့အကျိုးတရားကြီးတတ်ရမှာမဟုတ်ဘူးအကျိုးတရားကိုကြည်ရင်အပြစ်တွေတွေ့တော့ဟာဒါလောက်ဆိုးတာကြီးဘာကြောင့်ရလာတယ်ဟိုဟိုဘက်ကကိလေသာတွေဓာတ်တွေကိုသွားမြင်တယ်ကိလေသာရဲ့အပြစ်ကိုမြင်တယ်ဒါကြောင့်ကိလေသာမှလွတ်မှဖြစ်မယ်အကြောင်းကိလေသာကိုတတ်လို့တဲ့ဉာဏ်ကလေးဒီလိုသဘောပေါက်မှုလေးဓာတ်လေးဖြစ်လာလိမ့်မယ်အဲ့ဒါလမ်းကမှန်တယ်။ဘာလို့လဲဆိုယောဂီတို့အခုယုံနိုင်ကြီးအခုလွတ်ချင်နေကွာဆိုပြီးတော့သွားတက်တည်လို့မှမရတာမဖြစ်ဘူးလေ။ယောဂီတို့အခုမြင်နေမြင်တဲ့အခါမှာယောဂီတို့မျက်စိကနေထွက်ပေါ်လာတဲ့နာခံနာ၄ပါးဒါကြောင့်ဘလို့ဒုက္ခရောက်ရပါတယ်ဘေးတင်ပါတယ်ဆိုတိလာလို့မမြင်ချင်တော့ဘူးကွာဆိုမျက်စိကြီးဖောက်ထုတ်လို့မှမရဘူး။ဒါဒီလမ်းမှန်မဟုတ်ဘူး။ယခုဒီမျက်စိရထားတာဒီအရင်ကလှုပ်ခဲ့တဲ့အတွက်ကြောင့်အကျိုးတရားတစ်ခုရသွားတာဒီဘဝတော့မတတ်နိုင်ဘူးရပြီးပြီအဲ့ဒီမြင်တဲ့မျက်စိကြီးဒုက္ခမလို့ရှင်ဘူးနောက်ဒီမျက်စိကြီးထမရရှင်ဘူးဆိုရင်ဒီကနေကိလေသာနဲ့ကံနေမလုတော့အောင်အကျောင်းကိလေသာကိုတတ်ပလိုက်ရမယ်ဒါဆိုရင်နောက်မရတော့ဘူးဒါကြောင့်လမ်းကြောင်းပြီးဒီလိုအဲ့ဒီလိုမှမဟုတ်ရင်ဟုတ်ယုံနယ်ကြီးဒုက္ခကြီးဆိုတတ်တည်ကုန်ပါဘောလူကြီးအဲ့ဒီလိုတတ်တည်ခြင်းသည်အပြည့်မှန်မဟုတ်လို့ဒါကြီးကအပြည့်မှန်မဟုတ်ဘူးဟိုအကြောင်းအကျိုးကိုသေချာမသိတဲ့အခါကျတော့ဒါဥစ္စေတာဒိဋ္ဌိပေါ့ဒီယုံနယ်ဒီအကြောင်းအကျိုးမသိတဲ့ပုံကိုယ်ဒီသာလင်း
ငါဒီဘဝကြီးဒုက္ခတွေတအားရောက်တဲ့အတွက်ကြောင့်ဆက်ပြီးမခံစားကျင်တော့တာမခံစားကျင်တော့လွတ်ရင်ပြီးရောဆိုတာတတ်သိကြတယ်ဟုတ်ကဲ့သို့သောတတ်သိလို့ပြီးလားဆိုတော့ तू ကအချိုးကြီးကိုပဲ तू ကတတ်ပလိုက်တာအကြောင်းကိလေသာတွေကဘာမှမသိသွားဘူးမသိတဲ့အခါတတ်သိပြီးလဲနောက်ခန္ဓာကလာတာပဲပြောရရင်ပိုဆိုးတဲ့ခန္ဓာတော်ဖြစ်သွားသည်ဒုက္ခတိဘုံရောက်ဖို့ကပုံများဆိုတော့အချိုးကြီးကို तू ကတတ်ရတာမဟုတ်ဘူးသစ္စာ၄ပါးဆိုတဲ့ဟာကိုတော်ယောဂီတို့ဟောတဲ့တရားတွေမှာနာကြည့်ဒုက္ခသစ္စာကိုပိုင်းခြားသိတာဒုက္ခသစ္စာကိုပိုင်းခြားသိပြီးတမှုတရားသစ္စာတမှုတရားကိုပယ်တာဒါရှင်းရှင်းလေးပေါ့တမှုတရားဒီတာကိလေသာဒါအကြောင်းဒုက္ခသစ္စာဒီယခုရတဲ့ယုံနဲ့ဒါအကျိုးတရားအကျိုးတရားယုံနဲ့ဖြစ်တဲ့ဒုက္ခသစ္စာကြီးကိုသေချာသဘောပေါက်အောင်ကြည်ရတာသိတဲ့အတွက်ကြောင့်အကျောင်းတရားတမှုတရားကိုပယ်တာအကျောင်းတမှုတရားကိုဒါရင်ပယ်တယ်တတ်တယ်အကျိုးဒုက္ခကိုပယ်တာတတ်တာမဟုတ်ဘူးဒီဝိပဿနာသည်ရှိနေမယ်ယောဂီတို့တကယ်လို့စွမ်းနိုင်လို့ရှုမှတ်အားဒီကောင်းလို့အားလုံးဒီမှာယောဂီတို့ကယဟန္တာအခုဖြစ်သွားတယ်ပဲဆိုပါစို့ယဟန္တာ ड़ी ဖြစ်သွားရင်တော့ယောဂီတို့ဒီခန္ဓာမပြီးသေးတော့ရှိနေပါလိရှိနေတော့ညာသူ့ဖျားရှင်လို့ယဟန္တာပုဂ္ဂိုလ်လို့ဆိုတာဝိပဿခန္ဓာအစဉ်ကြီးရတော့ဒါကံကျွင်းလေးနည်းနည်းကျန်လို့သွားနေတော့ညာအကြောင်းကိလေသာထပ်မရှိတော့နောက်ခန္ဓာရမယ်အကြောင်းတရားတွေထပ်မဖန်ကြီးတော့ဘူးဒါကြောင့်ဒီခန္ဓာချုပ်ငြိမ်းတဲ့အချိန်ဒါပရိနိဗ္ဗာန်ဆံပြီးပြီးသွားပြီနောက်အကျိုးဒုက္ခသစ္စာထပ်မလာတော့ဘူးအဲ့ဒီလိုသူတော်ဦးဇင်းကဒါသစ္စာ၄ပါးလမ်းကြောင်းဒီလိုပါဆိုတာလေးကိုလည်းဒါရှင်းစေချင်တာဘာကိုပယ်တာလဲဘယ်ဟာကိုကြည့်ပြီးငြိမ့်ငွေသွားတာလဲယုံနဲ့ဒုက္ခသစ္စာကြီးကိုပိုတိလာတာပဲအနိစ္စဒုက္ခအနတ္တဆိုတာဒီတဘာဝတရားယုံနဲ့ရဲ့အပြည့်အနာစာတူတဘာဝတရားယုံနဲ့ကြီးကသာတကယ်လို့ကောင်းနေရင်တော့ဘာမှပယ်เสียအကြောင်းမရှိဘူးဒါရှင်းရှင်းလေးတဘာဝတရားယုံနဲ့ကြီးကသာဒုက္ခသစ္စာဆိုဘယ်ပယ်မလဲပို့อยู่တော့မှာပေါ့တဘာဝတရားယုံနဲ့ကြီးဟာယခုဟာဒုက္ခသစ္စာမဟုတ်ဘဲမမြဲဘူးဆင်းရဲတယ်အစိုးမရဘူးငါးပိုင်းငါးဆိုင်မဟုတ်ဘူးဆိုတဲ့အခါကျတော့လိုချင်စရာမကောင်းဘူးလို့သိလာတယ်လိုချင်စရာမကောင်းတော့မလိုချင်ဘူးစွန့်လွတ်ခြင်းနဲ့ဘလိုနည်းနဲ့စွန့်လွတ်ရမှာလဲဆိုတော့အဲ့ဒီမှာအဖြေကအကြောင်းဒီကောင်တတ်မှာပဲရမယ်အကျိုးကြီးတတ်လို့မရဘူးအကျိုးကြီးကတော့ရှိနေမယ်သို့တော့အကြောင်းကိုသာတတ်လိုက်မယ်ဆိုရင်ဒီအကျိုးထပ်မရတော့ဘူးဒါသည်လွတ်လန်းပါလားလို့သိတဲ့ဉာဏ်ကလေးဖြစ်လာအဲ့ဒီလိုသိတဲ့ဉာဏ်ကလေးဖြစ်လာတာနဲ့အမြတတဝရိယဒါရီဟာတအားကိုတတ်လာဘာလို့လဲဆိုတော့သေချာပုံမြင်လာတာနဲ့အမြယောဂီတို့ပို့ပြီးတော့လွတ်ချင်ပါလားပေါ့ဒါကြီးဒုက္ခကိုသိပါများလေဒီဒုက္ခမှာလွတ်ချင်ပြီပဲဒါကြောင့်ဘုရားရှင်ပြောသလိုဓမ္မကိုမြင်မှဗုဒ္ဓဟိုတရားကိုမြင်မှငါဘုရားကိုမြင်မယ်ဆိုတာအဲဒီလိုသိလာတာနဲ့မြန်အော်ဒါဒီအားလုံးကိုဘယ်သူမှမသိဘဲနဲ့ကိုကိုတိုင်းရှာဖွေတွေ့ရှိဒါတောင်ကိုတွေ့တာဘုရားတွေ့တာနဲ့ဆိုင်ဘာရှိမှာတော့ပြီးစီလေဟိုကသိတာပြောလို့ပြောစရာစကားလုံးတော့မတက်ဘူးမမှီဘူးလေညံကဟောဒါဒီအားလုံးကိုကိုကိုတိုင်းအပင်ပန်းခံပြီးတော့ရှာဖွေခဲ့တယ်အကုန်သိသွားတယ်အားလုံးသိသွားတဲ့အပြင်တရားဝါဒီကိုသူသိတယ်လို့သူကသိပြီတယောက်တည်းမနေဘူးနော်သိပြီသူသိတယ်လို့အားလုံးကိုဒီလိုဟောပြတာပါလားခရီးသာမပြောရင်ငါဒီကုသိုလ်နဲ့အကုသိုလ်ဆိုတာတော့သိမှာမဟုတ်ဘူးအခုကုသိုလ်အကုသိုလ်လည်းသိတယ်လောကမှာနေပြီးသူဂတိဘုံရောက်ရှင်ရင်လည်းကုသိုလ်ဟာဘာဆိုတာကိုသိတယ်ဒါမှမဟုတ်ဒီလောကကြီးကထွက်ချင်ရင်ကံတွေဘယ်လိုဖြတ်ရမလဲနိဗ္ဗာန်ရောက်ချောင်းဘယ်လိုကျင့်ရမလဲဆိုတာကိုလည်းဟောတယ်သမารိတမထမှာလည်းတယောက်နဲ့တယောက်မတူမှာဆိုမတူမှန်းသိလို့40ဟောတယ်။ဒေါစီအောင်ဟောပေးခဲ့တာပါဒါလို့သိလာတာ ਨੇ အမြတ်။ဘုရားတရားတန်ခါပေါ်တရားတရားဟာမြင့်လာတာပဲ။ကိုတင်းဆွဲတင်ပြရမလို့ဘူးအလိုလိုနင်းဒါတက်လာ။တရားကိုနည်းနည်းမြင်လာတာ ਨੇ မြတ်။ယတနာ3ပါးရဲ့ကျေးဇူးကိုနည်းနည်းစီပို့ပို့မြင်လာ။တရားမြင်လာ ਨੇ မြတ်ဘုရားကိုပို့မြင်လာ။ဘုရားရဲ့ပရမတ္ထဂုဏ်တော်အဲ့ဒီလိုမြင်လာလေလေဗုဒ္ဓနုဒ္ဒတိကပို့ပြီးအရသာရှိတယ်ပို့ပြီးအရသာရှိတယ်အော်ဒီတိုင်းမဲ့အရဟံကိလေသာကင်းစင်တော်မူသောမြတ်စွာဘုရား
ဥသောသူကိုခံယူတော်မူထိုက်သောမြတ်စွာဘုရားဒီလိုဒီတိုင်းပွားတာဟုတ်တော့ကိုဟာကိုနဲ့နှိုင်းရှင်ကြည့်လိုက်တာလူဆိုတာဒါကိုနဲ့နှိုင်းရှင်ပြီးတာမအထင်ကြီးတာလीဒါအားလုံးတူတူပဲကိုမလုံနိုင်တာကိုလုံနိုင်တယ်ဆိုရင်အထင်ကြီးတယ်ကြီးညိုတယ်အဲ့ဒီသဘာဝအတိုင်းပဲယခုကို့မှာတော့ကြည်လိုက်တော့လောဘဒေါသမောဟတွေဒိဋ္ဌိတွေအကုန်ရှိနေတယ်ရှိလို့မနှဲရှုနေရတယ်မတိပီးတာတွေအများကြီးရှိလို့တိအောင်ကြိုးစားနေရတယ်ဖယားကဒီလောဘဒေါသမောဟတွေအကုန်ပယ်ပြီးပြီကို့မလုံနိုင်တဲ့အရာကိုကအဝေးကြီးနှစ်ပေါင်း2500ကျော်ခဲကလုတ်ခဲ့ပြီအောင်မြင်ခဲ့ပြီးပြီဆိုတော့ကြီးညိုစရာမှန်သိသွားတယ်ကိုကဒီတရားတွေကိုဟိုဆရာသမားတလောက်ပြောနေတာတောင်မှမနှဲကျင့်ပြီးတော့နည်းနည်းစီပြီအောင်ကြိုးစားနေတဲ့အချိန်မှာဖယားရှင်ဟာဖြင့်ဘယ်သူမှတောင်သင်ပေးစရာမလိုဘဲနဲ့ဒါဒီအားလုံးဒီချက်အများကြီးပို့တဲ့ဓမ္မအားလုံးကိုအကုန်စင်သူ့ဟာသူပြီးသွားတယ်ဟုတ်တိုင်းမှန်စွာအားလုံးပြီးသွားတယ်ကိုမလုံနိုင်တဲ့အရာသူ့လုံနိုင်တယ်ဒေါက3ပါးကိုမမြင်ဘူးသူ့အကုန်မြင်တယ်သူ့လုံနိုင်တယ်ပြီးလို့ရှိရင်ဒါဖရာဘာလို့ဒီလိုတွေဖြစ်လာလဲပါရမီဖြည့်ခဲ့တာလေးတွေကိုလည်းကြည်လိုက်။ဟောပါရမီဖြည့်ခဲ့ကဒါနတစ်ခုနဲ့စဉ်းစားကြည့်ယောဂီတို့အသက်ဆွန်တာတွေမျိုးပုံမထားလိုက်အောင်ဟောခန္ဓာကိုယ်အစိတ်ပိုင်းဆွန်တဲ့အဆင့်နဲ့စဉ်းစားကြည့်။သားတွေမယားတွေဆွန်ခြင်း၅ပါးမှာကိုယ်သားကိုယ်သမီးတွေဆွန်တဲ့အဆင့်လောက်ကိုပဲစဉ်းစားကြည့်။ဒါတောင်မှကိုယ်မှာခက်ခက်ခဲခဲမလုံနိုင်ဘူး။ကိုယ်သားဆိုရင်ကိုသားတွေသမီးတွေမယားတွေသမီးမယားလှူမလားမလှူနိုင်ဘူးဒီလိုတွေဖြစ်တယ်။သို့တော်ဘုရားရှင်ကပါရမီဖြည့်ရင်ဒါတွေလည်းလုပ်ခဲ့တယ်။ဒီချက်မကကိုလက်အင်္ကာတွေလည်းဖြတ်စုအသက်လည်းပေးပြီးစုတယ်။ခန္တီဆိုလည်းဘလောက်တောင်ထားလဲဇတ်တော်တွေယောဂီတို့ဖန်ရင်ပြီးတာပဲ။သို့တော်ကိုမလုံနိုင်တဲ့အရာတွေအားလုံးကိုဒီပုဂ္ဂိုလ်တဦးတယောက်ထဲကအားလုံးလုံနိုင်ပါလားလို့ပြီးလာတဲ့အခါဖယားရှင်ရဲ့ဂုံတော်ဒီပုံမူလေးနဲ့လာမယ်ဗုဒ္ဓနုဒ္ဒတိဒါဗုဒ္ဓနုဒ္ဒတိတွေပါဒီပွားမယ်ဆိုလေအဲ့ဒီကမ္မထံကြောင့်တမာရီဒီအရင်ထက်မြင့်လာပို့ပြီးကောင်းလာတာပို့ရတာရှိလာပီတိလွယ်ရလွယ်တရားတရားဟာတင်ရတာလွယ်လာတယ်တခုတခါတင်ဆရာမလို့ဘုရားရှင်အာယုံပြေးလိုက်ဟာပြီးပြီအဲ့လိုအော်ငါဒီဖယားရဲ့တပည့်တွေလုံနေပြီးတော့ဆရာသမားကိုကြည်ဆရာသမားဟာဒီလိုပုဂ္ဂိုလ်ငါကတော့ဒီလိုမဖြစ်သေးပါဘူးဆိုပြီးစူးစမ်းလို့လည်းစိတ်ကလေးတွေဖြစ်လာတာဆိုတော့တရားကိုမြင်လာတာနဲ့အမြဖျားကုံတော်ကအစပိုတည်လာတယ်ဒါကြောင့်ဒီဝိပဿနာလမ်းကိုဒါဘယ်လိုရှုရမလဲဘယ်လိုမှတ်ရမလဲကိုကိုဘကတာဝန်ကြီးကြီးပုံပုံနဲ့အင်္ဂရီတွေဖြစ်တင်တာဖြစ်ပြီးစူးစမ်းရှုမှတ်လိုက်တဲ့အခါရသည်နဲ့ဉာဏ်သိတဲ့ဉာဏ်ကလေးတွေဟာသူဟာသူဓမ္မကဆောင်လို့ဓမ္မကချီးမြှင့်တဲ့အတိုင်းပေါ်လာတာပဲပေါ်လာတော့တန်ခါရဘုရားတရားတန်ခါပေါ်မှာပို့ပြီးတောက်ဝင်လာဆိုတော့ဘုရားတရားတန်ခါပေါ်ပို့တောက်ဝင်လာတဲ့ယခင်ထက်တက်လာတာအခုလဲတောက်ဝင်တာပဲတို့တော့မတူတော့ဘူးဉာဏ်ပညာပို့ပြီးကြီးကြီးမားမားနဲ့ပို့တောက်ဝင်လာဆိုတော့ပညာရှိတော့သူတော်ကောင်းတနည်းတခြားပို့ဖြစ်လာတာအဲ့တော့ဒီလုတ်ဒီဟိုယောဂီတို့ဘယ် level ထိရောက်သေးသည်ဖြစ်စေမရောက်သေးသည်ဖြစ်စေနည်းနည်းလုတ်တာနဲ့နည်းနည်းလက်ငင်းအချိုးပေးနေတဲ့အလုပ်လက်ငင်းကိုအချိုးပေးနေတာဒါကြောင့်ဒီအလုပ်ကိုလည်းဦးဇင်းတို့ပြောတဲ့အခါမှာတကွာမှမကြံလီအောင်ဒါတောင်ကြံလားမကြံလားမသိဘူးမကြံလီအောင်တော့ပြောတော့ပြောနေတာပဲယောဂီတို့လိုအပ်မဲ့ချိန်တဲ့ဟာတွေဟောယုံနဲ့နှစ်ပါးခန္ဓာငါးပါးအရှုခံနေဘလို့အရှုဉဏ်ကြတော့ဒါဘလို့အလုံးဘလို့ခန္ဓာ၅ပါးယုတ်ဒီဘလို့နံဒီဘလို့ဒါတွေလည်းပြောတယ်အဲ့ဒါတွေရှုမနေတဲ့သွားရင်းလာရင်းကြတော့နော်ငါသွားတာငါလာတာဟုတ်သလားအဲ့ဒီမှာလည်းယောဂီတို့စိတ်လီအမူအရာလေးကိုရှုအဲ့လိုအသေးစိတ်အဲ့ဒီလိုဟာလေးတွေယောဂီတို့ရှုကြည့်လို့ရှုထက်ပြီးသဘောလေးတော့ပောက်ခွေဆိုရင်ကြိုက်တဲ့ချိန်မှာကြိုက်တဲ့ယုံနဲ့ပေါ်နေတဲ့ယုံနဲ့ကြိုက်တယ်လို့ရှုတော့မဟုတ်ရင်ယောဂီတို့ထားပါတော့စိတ်လီမူရာကိုမရှုချက်တဲ့ယောဂီကဘုံမြင်ချမ်းနံစားဆိုတဲ့ရှုဖွဲ့မရှိရင်မရှုတတ်တော့ဘူး။အခုလိုယောဂီတို့သိပြီဆိုတဲ့အခါကျတော့ပေါ်နေတဲ့ဟာဘာလဲအဲ့ဒါသတိထားကြည့်လိုက်ဘာလာလာကြိုက်တယ်လို့ရှု။အဲ့လိုဖြစ်သွားပြီ။ဆိုတော့ဒီဟာရပြီဆိုရင်တစ်ခုပဲကျန်တော့တယ်သတိထားပြီးရှုတော့အဲ့ဒါလေးပဲ
ဒါလေးသာဖြည့်လိုက်မယ်ဆိုရင်ကျန်တာသူ့ဟာသူဖြစ်ပါလိမ့်မယ်အကြောင်းအလုံးစုံယောဂီသူတော်ရှင်များဒီစခန်း၅ရက်၅ရက်တွင်ရတဲ့ဓမ္မတွေကိုအိမ်မာယောအလုံးမာယောဘယ်နေရာပဲရောက်ရောက်ဓာရီအလုံးကိုနှလုံးသွင်းပြီးတော့ကျင့်ကြံကြိုးခေါ်အားထုတ်ပြီးရင်သစ္စာ၄ပါးမြတ်တရားကိုလွယ်ကူစွာထိုးထွင်းသိမြင်နိုင်ကြသည်ဖြစ်ကြပါစေကုန်တည်း